ဲ့လူတွေကြားထဲမှာမင်းသမီးစဟိုမော်ဒယ်စဖြစ်တယ်မင်းသမီးစဖြစ်တယ်ဆိုတော့အရန်ပိန်တာပဲလို့ပြောခံရတယ်။အဲ့ချိန်ကျလို့ရှင်တော့မင်းတို့အရင်တော့တော့စိတ်မကောင်းဖြစ်တယ်ပေါ့နော်။ဟဲ့ငါဘာလို့မိုးရလဲစားတာပဲ။ထိန်းထားရဲဆိုတာငကို jeans ရလဲမျိုးကဝရဲမှာမပါဘူးနောက်တစ်ခုကကျတော့မျိုးကအဲ့လိုအရင်အချိုတွေအစီတိတ်မကြိုက်ဘူးပေါ့နော်ကိုရန်ကလည်းမကြိုက်တဲ့အတွက်မစားပြစ်ဘူးမစားပြစ်တော့ဝင်မတက်ဘူးပေါ့နော်ပြီးတော့မျိုးကထမင်းညင်ကိုအဲ့လိုထမင်းစားတယ်အဲ့လိုမုတ်တီပါးရှောက်စားရလည်းမရှိဘူးပြီးတော့အားနေလို့ရှင်လဲလို့မျိုးမုတ်တီသွားစားရမယ်လို့မစားကျင်တယ်အဲ့လိုမျိုးအများရမရှိတဲ့အတွက်အဓိကအရင် discipline ဖြစ်နေတာပေါ့မင်းတို့ကအမှန်တမ်းပြောရမယ်ဆိုရင်မင်းတို့ခန္ဓာကိုယ်ရန်သဘောကျရပြီဆိုရင်နိုင်ငံသားမှဆိုလို့ရှိရင်မင်းတို့ခန္ဓာကိုယ်ကကွတ်တီပဲပေါ့နော်အဲလုံးဝကြီးနေရလည်းမဟုတ်သေးနေရလည်းမဟုတ်ဒီခန္ဓာကိုယ်ကမော်ဒယ်တရားအနေနဲ့ရှိတဲ့ခန္ဓာကိုယ် size 0နဲ့ size 2ကြားပေါ့နော်အဲပြီးတော့ဒီခန္ဓာကိုယ် measurement ဆိုတာလည်းကွတ်တီကြတယ်ဆရာမအာမင်းတို့ရဲ့ဒီစင်ဘော agency ကဆိုလို့ရှိရင်ညီတစ်ချက်ကြီးလို့မရတော့ဘူးနည်းကွတ်တီဖြစ်နေလုံးဝကြီးလို့ရှိရင်အာအစီအစဉ်မှာမဟုတ်ဝိတ်ရှာရမယ်ဆိုတော့နိုင်ငံတကာဒီ model ရဲ့ size standard size ကွတ်တီရတာဆိုအရန်ကို bless ဖြစ်တယ်လို့ခံစားရပါတယ်အရန်လည်းအာစူးစမ်းပြီးတော့ဒီခန္ဓာကိုယ်ကိုနောက်ထပ်10နှစ်လောက်ထိန်းထားဖို့လည်းစီစဉ်ရှိပါတယ်ရှင်ဟုတ်အာဒါပေါ့နော်ဒါလူတိုင်းကကိုယ်ကြိုက်တဲ့ကိုယ်ပေါ့နော်အဲ့ဒါကိုသူများကြောင့် restrict လုပ်တာမဟုတ်ဆံဖြစ်စေခြင်းပေါ့နော်ဥမာသူများတွေကပိန်နေလို့ကိုယ်ကလိုက်ပိန်ပြီးမစားဘူးစားခြင်းတဲ့အရာကိုပေါ့နော်အလိုမျိုးအာအော်ကြိတ်မိတ်ပြောမစားဘူးအဲ့လိုမျိုးလောက်တာမျိုးလည်းမကောင်းတယ်လို့သူများရေးစားနေလို့ငါလည်းစားရမယ်ဆိုရက်သူများရေးဝါနေလို့ငါလည်းဝါရမယ်သူများရေးကိတ်နေလို့ငါလည်းကိတ်ရမယ်ဆိုရက်စိတ်ထားမျိုးလည်းမထားတင်ပါဘူးကိုယ့်ခန္ဓာကိုယ်ကိုယ်ရှိရနဲ့ကိုယ့်ရဲ့စိတ်ကိုပျော်ရွှင်အောင်ထားပြီးပျော်ရွှင်အောင်နေလို့ရှိရင်တော့ဒါ very good lifestyle လို့ပြောလို့ရပါတယ်ရှင်ဘယ်လိုချင်းမရတော့တလုံးခံရပါတယ်ငယ်တော့ဆိုလို့ရှိရင်တော့အတန်းထဲမှာအရှိဆုံးမလို့အရက်ရှိနေကလန်ကလိုင်းနဲ့ဝလုံးလို့ပါတော့အဲ့လိုမျိုးပြောခံရပြီးလို့ရှိရင် giraffe လို့များပြောခံရတယ်အာတက်ကြီးလာတော့လေဒီမြန်မာနိုင်ငံမှာကအာမင်းသမီးတွေမော်ဒယ်တွေဆိုတာဟိုကိတ်တဲ့ကိတ်တဲ့လူတွေကြားထဲမှာမင်းသမီးစဟိုမော်ဒယ်စဖြစ်တယ်မင်းသမီးစဖြစ်တယ်ဆိုတော့အရန်ပိန်တာပဲလို့ပြောခံရတယ်။အဲ့ချိန်ကျလို့ရှင်တော့မင်းတို့အရင်တော့တော့စိတ်မကောင်းဖြစ်တယ်ပေါ့နော်။ဟဲ့ငါဘာလို့မိုးရလဲစားတာပဲ။ငါစားတင်တာစားတင်တော့စားပဲ။သူများဆိုလေရှူရနဲ့ဝါရလို့ပြောတဲ့လူတွေအများကြီးရှိတယ်ပေါ့နော်။ငါကြောက်ဘာလို့ဝါမလားလဲပေါ့။ဒါပေမဲ့နောက်ပိုင်းစဉ်းစားတဲ့အချိန်မှာပေါ့နော်။ဒါကိုယ့်ခန္ဓာကိုယ်ကိုပေးတဲ့ကိုရတဲ့ခန္ဓာကိုယ်နဲ့ပဲကိုအာကိုယ်စိတ်ကိုပြောင်းထားဖို့ပဲရည်ကြီးရပါတော့ whoever whatever စိတ်ဝင်စားတော့ဘယ်သူပါပြောပြော I don't give a damn I don't care I love my body I will be me ဆိုတဲ့စိတ်လေးကိုအာခေါင်းထဲမှာထည့်လိုက်တယ်အာသူများဝါစီကျွန်တော်ဝါမယ်ဆိုတာရတာရ is nonsense အခုလက်တလောကတော့မြန်တို့ကဒီစင်ကာပူရဲ့ basic model agency နဲ့စာချုပ်ချုပ်ပြီးတော့ modeling ကိုစင်ကာပူမှာလုပ်ဖြစ်နေတယ်အာပြီးလို့ရှိရင်တော့မေလာကျလို့ရှိရင်တော့ Paris ပါမယ်နော် Paris နဲ့လည်းစာချုပ်ချုပ်ထားတယ်ပေါ့နော်ဒါတော့မြန်တို့ရဲ့ဒီ modeling industry modeling career မှာလုပ်နေတဲ့ဒီ industry နှစ်ခုပေါ့နော်ဒီ single wide industry နဲ့အာဟို Paris ကိုလည်းပထမဆုံးအချိန်နေနဲ့သွားရမယ်ဆိုတော့အရင်လည်းရင်ကိုစိတ်လှုပ်ရှားနေတာဒါပေမဲ့မေလာမှာသွားရမှာပေါ့နော်အဲ့ဒီမတိုင်ခင်တော့ဂျာတဲ့မှာပထမ China သွားရမယ်ဆိုပြီးတော့ China နဲ့ agency China agency နဲ့စာချုပ်ချုပ်နေတဲ့အချိန်မှာပဲဒီ coronavirus ကြီးကကိုယ့်ဘက်ကမပါဘူးဖြစ်နေတယ် coronavirus ပေါ်လာတော့ဘလို့မှတရုတ်ပြည်ကိုဆရာမကလည်းမချိတ်ပေးဘူးပေါ့နော်အဲမလုံနဲ့ပေါ့နော်ပထမတော့က China နဲ့ Hong Kong နဲ့ဒါပေမဲ့ China မရဆိုဟောင်ကောင်သွားမလားပဲရှိတယ် Hong Kong မှာလည်းရွေးတက်ခတ်အဲတော့လောလောဆယ်ညင်းနေနေရပဲကောင်းပါရဲ့စင်ကူမှာပဲလောလောဆယ်စင်ကူမှာလည်းအခုအာဘလို့ဖြစ်မလဲတော့မသိဘူးပေါ့နော်ဒါပေမဲ့လည်းအာဒါ plan လေးရရှိပါတယ်မျိုးလို့စူးစမ်းနေပါတယ်ရှင်အခုတက်ပါကဲပါ